สกายไดเน่มะกวยไดเหมี่ยวป่ายတွေကအဓိကလမ်းမကြီးတွေ90ရာခိုင်နှုန်းနဲ့ကြီးရွာအများစုရဲ့80ရာခိုင်နှုန်းကို PDF တွေကစိုးမိုးထိ ंछ ုပ်ထားနိုင်ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကပြောပါတယ် NUG ရဲ့သတင်းစာရှင်းလင်းပွဲကိုဇွန်လ21ရက်နေ့ကပြုလုပ်ခဲ့ပြီးတော့စီးရေးလုံခြုံရေးကာကွယ်ရေးနဲ့အုပ်ချုပ်ရေးကဏ္ဍတွေရဲ့လက်ရှိအခြေအနေကိုရှင်းလင်းတင်ပြခဲ့တာပါအဲ့ဒီလိုပြောဆိုမှုဟာစီးရေးအခြေအနေနဲ့မြေပြင်အခြေအနေရဆော်လွန်နေပြီးအဝဲခံမစိုးတင်ဘူးလို့ရေစကြို PDF တရင်မှုပုံမိုင်းဒေစာကမိလက်တံကိုအခုလိုပြောပါလေ80ရာခိုင်နှုန်း90ရာခိုင်နှုန်းဆိုတာကြီးကဟိုအဲ့လောက်ကြီးပြောဖို့စောသေးတယ်ဗျဘာဖြစ်လို့လဲဆိုအတန်ကြောင့်ဖားတည်ဆိုတာမျိုးတွေမဖြစ်ချင်ဘူးဗောဗျာပြည်သူအတက်အောင်ပြောမယ့်နေရာမှာဆိုရင်တော့ပြောတင်တယ်ဒါပေမဲ့တကယ်တကယ်စစ်တိုက်နေတဲ့လူတွေအတွက်ကြတော့အဲ့ဒီတည်င်းနေရာကျွန်တော်တို့အရန်နောက်ချက်ဖြစ်တယ်ဗောနော်ကျွန်တော်တို့တွေဆေးရုပ်ရှားတဲ့နေမြေတွေမှာသူတို့တွေကြိုက်ရှုံးနေပြီဆိုတဲ့တည်င်းကအများပေါ်မှာတပ်လေးရောက်သွားရင်တို့ဘက်ကတာလွန်ရရနေလုပ်ငန်းလုပ်လာတဲ့ခါမှာကျွန်တော်တို့လောကကန်ကပို့ပြီးတော့ဆေးရရခက်ခဲရှိတယ်ဗျ။အဲကြောင့်မလို့ဒီ90ရာခိုင်နှုန်း80ရာခိုင်နှုန်းနေမီစုမှုကြီးပါညာဆိုစကားတွေကကျွန်တော်နေနေတော့ပြောဖို့စောလွန်တယ်လို့ထင်ပါတယ်နော်။မြေပြင်အခြေအနေရမကွေးတိုင်းမြေအနောက်ဘက်ခြမ်းကစစ်ကောင်စီအထိုင်ချရာနေရာတွေမှာစစ်ကောင်စီကစုမှုထားနိုင်ပြီးတော့မျိုးရမဟုတ်တဲ့ကျေးလက်ဒေသတွေမှာတော့ PDF တွေစုမှုထားပြီးရာခိုင်နှုန်းနဲ့ပြောဖို့ရခက်ခဲတာကြောင့်အားရကျေနပ်စရာတွေရှိပေမဲ့အဝဲခံမစောတင်ဘူးလို့သူကပြောတာပါအမျိုးသားညီညွတ်ရေးအစိုးရရဲ့သတင်းစာရှင်းလင်းပွဲကပြောဆိုမှုတွေနဲ့ပတ်သက်ပြီးမြမတော်ဝင်နဂါတက်တော်ခေါင်းဆောင်ပူနဂါကစကိုင်းနိုင်တဲ့ကပြည်သူတွေကတာဝန်ချေချေလုပ်သူများပြီးတော့တော်လှန်ရေးမြင်မြင်ပြီးချင်ရင်အားလုံးညီညွတ်ဖို့လိုတယ်လို့လက်နက်ကင်ခေါင်းဆောင်တွေနဲ့ NUG ခေါင်းဆောင်တွေရဲ့ကူဆောင်နိုင်မှုနဲ့ဆွတ်ဆောင်နိုင်မှုတွေကလည်းအရေးကြီးတယ်လို့ဆိုပါတယ်အဲ့ဒါကတော့ရှုမြင့်သုံးတက်သူအပေါ်မှာပဲမူတည်ပါတယ်ဗျာဒါဖြစ်လို့ဆိုတော့စကိုင်းတိုင်းကတော့ရှစ်ကောင်စီကကြံတော့ပြေရှုံးနေနေတဲ့စစ်မြေပြင်တစ်ခုဖြစ်နေတာကိုတက်ရင်ကအလုံးအရင်ထိုင်ထားတဲ့နေရာတွေကလွဲလို့ရှင်ကျန်တာတွေကတော့ NUG ပြောသလို90ရာခိုင်နှုန်းထိ ंछ ုပ်ထားနိုင်တယ်လို့ပြောရင်လည်းရတယ်ဒါမဟုတ်စစ်ကောင်စီကကြံတော့ပြေရှုံးနေနေတဲ့နေရာလို့ပြောလို့ရပါတယ်စကိုင်းတိုင်းကပြည်သူတွေကတာဝန်ကြီးကြီးပြုံပြုံနဲ့ပြောတဲ့အတိုင်းလုပ်တဲ့လူတွေကများကြတာဆိုတော့ NUG ပြောသလိုလည်းမမှားဘူးလို့ပြောလို့ရပါတယ်အတိတ်ချက်ပြည်သူတွေညီညွတ်မှုလို့ဒုတိယအချက်ကတော့ဒီနိုင်ငံရေးမှာလက်နက်ကိုင်နိုင်ငံရေးမှာရောဒီအားလုံးပေါ့နိုင်ငံရေးမှာဥဆောင်နေတဲ့လူတွေရဲ့အရေးအချင်းပေါ်ကမူတည်တယ်။အဲ့ဒီလူတွေကဒီနိုင်ငံရေးအရွေကိုဘယ်လောက်ထိအရေးချင်းရှိရှိဥဆောင်နိုင်မလဲ၊စွမ်းဆောင်နိုင်မလဲဆိုတော့အရေးချင်းပေါ်မှာမူတည်တယ်။ရှင်းရှင်းပြောရရင်တော့ကျွန်တော်တို့ဒီလက်နက်ကိုင်ခေါင်းဆောင်နေတဲ့ Energy အစိုးရကမပါဝင်နေတဲ့ဒီအစိုးရဖွဲ့စည်းတဲ့ပုံကိုယ်ရဲ့အရေးချင်းပေါ်မှာမူတည်တယ်ပေါ့ဗျာ။လက်ရှိမှာစစ်ကောင်စီတပ်ဖွဲ့တွေကစကိုင်းတိုင်းကိုအင်အားအလုံးရင်းနဲ့ထိုးစစ်ဆင်နေပြီးကြေးရွာတွေကိုမိရှို့တာဒေသခံတွေကိုဖမ်းဆီးတပ်ဖြတ်တာ PDF စကိုင်းတွေကိုတာလွန်အင်အားနဲ့ဝင်ရောက်စီးနှင်းပစ်ခတ်တာတွေလှုပ်ဆောင်နေလို့ဒေသခံအများအပြားထွက်ပြေးတင်းရှောင်နေရရပြီးဥမဲ့အိမ်မဲ့ဘဝတွေနဲ့ရင်ဆိုင်နေရပါတယ်အလားတူဒီဖြစ်စဉ်တွေဟာမကွေးတိုင်းနဲ့နိုင်ငံအနှံအပြားကတိုင်းနယ်ပြည်နယ်အများစုမှာလည်းရင်ဆိုင်နေကြရစေဖြစ်ပါတယ်ခင်ဗျာ